နားဆင်ကြလို့မိဘပြည်သူပေါင်းကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေကြောင်းအရိယမအတန်ချစ်စင်ပါစေဆုတောင်းမြတ်တာပို့တာလိုက်ပါခင်ဗျာပို့တာလိုက်ပါခင်ဗျာနားဆင်သူပြည်သူပေါင်းငင်းငင်းညောင်းညောင်းတန်စင်တွေထက်အပေါင်းမိတာဆိုင်ရီကြောင်းဤကျန်ရစီကြောင်းသတ္တမနိယေစိရနာတပြတိလေခင်ဗျာမသတ္တမနိယေစိရနာတပြတိလေခင်ဗျာမမေတ္တာတိနေဤရန်ညစီယာယခုနာတော်ရခိုင်းစင်ရသောအတန်ချစ်ဆက်ကမန္တလေးတိုင်းဒေသကြီးညောင်ဦးမြို့နေလို့လက်ဝဲကြီးရွာမှာကိုဝင်းမြင့်မောင်မတ်ထစ်စ်ပူသာဘောင်ခန့်ကိုပူသောမောင်ဝေဘုံမြတ်တို့တည်တော်လာသောအရိယမအတန်ချစ်ဆက်ဖြစ်ပါဖြစ်ပါလားဖြစ်ပါဖြစ်ပါလားလာစီသူပြည်သူပေါင်းငင်းငင်းညောင်းညောင်းတန်စင်တွေထက်ကပေါင်းမြတ်တာဆိုင်ရီညောင်းဤရန်ရစီညောင်းသတ္တမနိယေစိရနာတပြတိလေခင်ဗျာမသတ္တမနိယေစိရနာတပြတိလေခင်ဗျာမမေတ္တာတိနေဤရန်ရစီဗျာနားဆင်ကြသည်မိဘပြည်သူပေါင်းကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေကြောင်းအရိယမအတန်ချစ်စင်ပါဆုတောင်းမြတ်တော်ပို့တာလိုက်ပါခင်ဗျာပို့တာလိုက်ပါခင်ဗျာရမခါတော်ပြီမင်္ဂလာတည်နေကုန်ချက်ကြီးရှိတင်တယ်စီယာအောင်မင်္ဂလာပြောစီတန်နဲ့ဤသဘုတခွင်မမြည်ရစီရမကျွန်တော်တို့ရောက်တဲ့နေရာရွှေမိုးလီများရွာမှာဒီနန်တွေထွက်ဒူးလူကြီးဝရစီမသတ္တမနိရဲ့စိရနာတပြတိလေးခင်ဗျာမမေတ္တာတိနေဤရန်ရစီဗျာယခုနာတော်ရဖန်ရှင်ရသောအတန်ချစ်ဆက်ကလည်းမန္တလေးတိုင်းဒေသကြီးညောင်ဦးမြို့နေလက်ဝဲကြီးရွာမှာကိုဝင်းမြင့်မောင်မတ်ထစ်စ်ပူတာမောင်ခန့်ဦးပူသောမောင်ဝေဘုံမြတ်တို့ပြည်တော်လာသောအရိယမအတန်ချစ်ဆက်ဖြစ်ပါဖြစ်ပါလားဖြစ်ပါဖြစ်ပါလားနာစင်သူပြည်သူပေါင်းငင်းငင်းညောင်းညောင်းတန်စင်တွေထက်အပေါင်းမြတ်တာဆန်ရီကြောင်းဤရန်ညစီကြောင်းသတ္တမနိရဲ့စေတနာတပြတိလေးဖွင့်ပြမှာသတ္တမနိရဲ့စေတနာတပြတိလေးဖွင့်ပြမှာမေတ္တာတည်နေဤရန်ရစီဗျာဘရိနမအတန်ချစ်စေရဲ့ဒီလိချင်းဖြိုပြမှုကိုနားတော်တာဘန်စင်နီယာတို့ချိန်ခါမှဆက်လို့မိဘပြည်သူများအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာတာဆံရည်စွာများပေါ်ကျော်ဝပြီးကျန်းစီတွေးတော်သမျှအရာရာတိုင်းအောင်မြင်ကြပါစေလို့ဆုတောင်းမြတ်တော်ပို့တာလိုက်ပါခင်ဗျာပို့တာလိုက်ပါခင်ဗျာနာစင်သူသူငါနှစ်သက်စီရမှာအခါတော်ပြီးမင်္ဂလာတည်နေကုန်ချက်ကြီးရှိတင်တယ်စီယာအောင်မင်္ဂလာပြောစီတန်နဲ့ဤသူတို့ခွင်မှာမြင်ရစီရမှာကျွန်တော်တို့ရောက်တဲ့နေရာရွှေမိုးလီများရွာမှာဒီနန်းလေးထွက်ဒူးလူကြီးဝရစီမှာသတ္တမနိရဲ့စိရနာတပြတိလေးခင်ဗျာမမေတ္တာတိနေဤရန်ရစီဗျာ